ကျွဲ game နဲ့ online လောင်းကစား game တွေကလေလူငယ်တစ်ခုတည်းမို့လူကြီးပိုင်းတွေမှာလည်းတိတာစွာမြင်တွေ့နေရတာပေါ့နော်ကျွဲ game တွေကအဲ့ဒီကျွဲ game ကိုကစားပြီးတော့မှဆွဲလန်းမှုဖြစ်တာက main ကလေးတွေလည်းတော်တော်များများပါစီနေတာကိုတွေ့ရတယ်ကလေးတွေလည်းတချို့လူငယ်ပေါက်စာပေါ့နော်အဲ့ဒါတွေလည်းတွေ့မြင်ရတယ်ဒီဟာကအစွမ်းလန်းသားဖြစ်နေပြီတဖြည်းဖြည်းနဲ့ online လောင်းကစားတွေလေကျွန်တော်တို့မှာအလုပ်အကိုင်းပဲရှားပါမှုဖြစ်လာလို့လားမသိဘူးလူတွေကပတ်စံရတယ်ကားပြေးတယ်ကားဆရာတို့လည်းပတ်စံရတယ်လုပ်ငန်းလုပ်တယ်လူလည်းပတ်စံရတယ်ကိုပုံမှန်လုပ်တဲ့ဟာကိုဖုန်းတစ်လုံးနဲ့အပျော်ပါကစားရင်နဲ့ပေါ့နော်အချင်းပါသွားတယ်အချင်းပိုင်နဲ့အဲ့ဒီလုပ်ငန်းတောင်ထိသွားတာပေါ့နော်အဲ့လိုဖြစ်နေတာခုလောလောဆယ်တွေ့မြင်ရတယ်လို့အဲ့ဒါကြောင့်ရက်ဆိုင်တင်ပါတယ်ဗျဒီအရာကိုလေဒီအစွဲလန်းကိုချက်ချင်းရက်ဆိုင်တာကောင်းတယ် trail game လေonline လောင်းကစားတို့ဘာတို့ဖြောင်းလိုက်လို့ရှိရင်တော့ကိုအလုံးနဲ့ကိုအေးစစ်စစ်ဖြစ်သွားမှာပါစီဝါကြီးကအဆင်ပြေတဲ့အချိန်ရှိတယ်အဆင်မပြေတဲ့အချိန်ရှိတယ်အဲ့ဒါတွေကတက္ကနာပေါ့နော်အဲ့ဒီအရာကတိုးတက်တဲ့အရာလားဟုတ်လားဆိုလဲတိုးတက်တဲ့လူလည်းမဟုတ်ဘူးချမ်းသာသွားတာလားဆိုတာလည်းမချမ်းသာဘူးပြီးတော့ဆင်းရဲတာပေါ့နော်အဲ့ဒါကြောင့်မလို့ဒီလောင်းကစားတို့ online လောင်းကစားတို့ဒီຢာတွေကိုတော့လုံးဝရှောင်တင်ပါပြီကျွန်တော်တို့လူငယ်တွေလူကြီးပိုင်းတွေအားလုံးရက်ဆိုင်တင်ပါပြီမိသားစုပျော်ရွှင်မှုအတွက်အရေးကြီးနေပါတယ်ဗျကျွန်တော်ကတော့ဒီကျွဲ game ကိုလုံးဝရှုံမှုတွေပဲမြင်လို့လေစိတ်ပူလို့လေအားလုံးကိုရက်ဆိုင်လာပဲလို့ချင်တယ်ဒီຢာကိုလက်လွတ်ပြီးတော့မှကိုရွယ်ချက်ကိုဘဝနဲ့ပဲပြေးတာပဲကောင်းပါတယ်ရွယ်ချက်ဆိုတာလည်းအချီးထားစရာမလိုပါဘူးပုံမှန်ဝင်ငွေလေးနဲ့မိသားစုပျော်ရွှင်နေနိုင်တာလဲရွယ်ချက်တစ်ခုအောင်မြင်တာပဲလေကိုကလေးချောင်းသွားနိုင်တာအဲ့ဒါလည်းအဖေအမေရဲ့ရွယ်ချက်အောင်မြင်တာပဲလေကိုမိမကိုမိပါတွေအေးစစ်နေနိုင်တာလဲအဲ့ဒါရွယ်ချက်တစ်ခုအောင်မြင်နေတာပဲလေကျွန်တော်တို့ကဒီအလောင်းကစားကိုဖြောက်ပြီးတော့မှကိုလို့ရမယ်အလုပ်ကိုပုံမှန်လေးလုပ်မယ်စာအုပ်လေးဖက်တဝါဒနာပိုင်းစာအုပ်ဖက်မယ်တချင်းနာထောင်တဲ့ဝါဒနာပိုင်းတချင်းနာထောင်မယ်ချင်းလုံးခက်တဲ့ဝါဒနာပိုင်းချင်းလုံးခက်မယ်အဲ့ဒါတွေကပိုကောင်းပါတယ်အစွမ်းလန်းဆိုတာကကျမ်းမာရေးလည်းကောင်းပါတယ်ပေါ့နော်အဲ့ဒီ game ကစားမယ်စာလန်းလျှောက်တာတို့တရားနာထောင်တာတို့စာအုပ်ဖတ်တာတို့စီးပွားရေးအကြောင်းလေးလာတာတို့အမျိုးလုံးမယ်ဆိုလဲတိုးတက်မှုရှိပါတယ်အခုကျွန်တော်ပြောမယ်ဒီလိုကျွဲ game ကစားမယ်ပတ်စံကိုစူသွားလိုက်ရေစီချရင်4-5နှစ်ဆိုရင်ကိုပိုင်စီးပွားရေးတောင်ထောင်လို့ရပါတယ်တေးလေးပဲဖြစ်ဖြစ်ကြီးလေးပဲဖြစ်ဖြစ်ဒီ game ကစားမဲ့ပတ်စံကိုစူသွားလိုက်ပါစီးပွားရေးလုပ်ငန်းမှာတိုးချဲ့လိုက်ပါအဲ့ဒါပိုအောင်မြင်မှုရှိပါတယ်သို့မဟုတ်ကလေးတွေကိုအဲ့ဒီလောင်းကစားမဲ့ပတ်စံတွေကိုကလေးတွေကိုစာအုပ်ဖက်ဝါသနာပါအောင်စာအုပ်လေးတွေပေးပြီးတော့မှလုပ်မယ်ဆိုရင်တော့ပို့ပြီးတော့တိုးတက်ပါတယ်အဲ့ဒီပတ်စံတွေကိုတခြားနေရာမှာကောင်းလေးသုံးမယ်ဆိုလဲပိုအဆင်ပြေပါတယ်အဲ့ဒီ online လောင်းကစားတွေကျွဲ game တွေကလုံးဝမကောင်းဘူးเนาะမိတ်ဆွေတို့ချက်ချင်းရက်ပါတော့ဗျာဘာလို့လဲဆိုရင်စီဝါရေးပြတ်တာပဲမြင်ရလို့စိတ်ပူလို့ပါအားလုံးကိုမေတ္တာတရားထားပါတယ်ဖះတရားပဲလောက်တာတရားထိုင်တာတွေပါတယ်ဆိုလောက်ပါစီဝါရေးကိုတိုးချက်ပါစာအုပ်ဖက်ပါအဲ့ဒါတွေကပိုအဆင်ပြေပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ